ူရဲ့ကိုကတော့ဘာမှမပြောင်းလဲဆိုတော့ကိုကိုကိုကတော့လေအရင်တိုင်းပဲဟဲ့တော့အခုကလည်းပြောင်းလို့ပြောင်းလို့ဆိုတော့ကိုကခွင့်ပြုရယ်သူကဒါအလုပ်စီချင်တာဟိုကဘာလဲ producer လည်းကြိုပြောလိုက်မှာကျွန်မကယောက်ျားခွင့်ပြုရယ်လို့ပြောပြကြအောင်ဝိတ်ကတော့လေအမချမ်းတော့ကျိုးသွားတာမဟုတ်ပါဘူး sorry ကိုကိုကတော့ခောက်လဲသွားပြီးအရှိရောင်တော့ဒါပေမဲ့ဂျိုင်းနောက်လေးနဲ့နေလိုက်ရတော့ဟို stress တွေများပြီးတော့ထိုင်မဲထိုင်ပြင်နေတော့စားပဲစားပြင်နေတာဆိုတာနဲ့ပေါင်ချင်းကတော်တော်ကတ်သွားတယ်ကတ်သွားတော့ကိုတော့ချောင်လေးပြန်ကောင်းပြီဆိုတော့ကျိုးစားပြီးတော့ဝိတ်ပြန်ချတာပေါ့အဲ့ဒီအချိန်မှာကျမရင်ကျမရေအော်ဟုတ်တယ်ဒီအောက်မေးစီအောင်လာပါလေဟိုကအကျိတ်ဖြစ်နေတာအမခွဲရမှာအဲ့ဒီအောက်ပြန်တော့ခွဲရမှာဟာပေးစပယ်မှုရဲ့ဒီတတိယမြောက်ဆိုင်လေးပေါ့နော်ဒီ Junction City မှာဖွင့်ပြတဲ့ဟာလေးနဲ့အမဒီမြန်မာပြည်ကိုရောက်တော့ဟိုကိုက်ဆိုင်သွားတော့ပွဲလေးကိုတက်ဖြစ်တာပါပထမဆုံးပွဲတက်ဖြစ်တာပါနော်ပွဲတက်လေးလက်ခံပြတဲ့အကြောင်းလေးပေါ့အမဟုတ်ကြတယ်အမဒီမှာလည်းရောက်နေရနောက်တော့ကိုအောင်လေးရေတော့လည်းဒီမှာကျန်းချစ်စီးတီးမှာဟိုစိန်စပယ်ဘူးရဲ့ဟိုဆိုင်ခွဲလေးပေါ့နော်ဖွင့်မယ်ဆိုတော့ညီမလေးအဆင်ပြေလားဆိုတော့ရှိရဲ့အဲ့ရဲ့မှာအမရန်ကုန်မှာလည်းရှိနေတယ်ဆိုတော့အဲ့ဒါနဲ့တက်ဖြစ်သွားတယ်ဟုတ်ဒီကတော့မှအလိုမဆုံးဘူးအမနိုင်ရပါထမောင်းဆိုအရန်ကြောက်သွားမလက်ထဲမှာလည်းခြင်နာအပြည့်ပဲဒီကဲပရိသတ်တွေနဲ့ဆိုတော့မှဒါမီဒီယာတွေ့ရမှာကိုပိုရင်ကုန်နေမီဒီယာရဲ့အများကြီးပဲတဲ့မိုက်တွေအများကြီးပဲအမအရင်တော့မဟုတ်ဘူးတဲ့အဲ့ဒါလည်းကြိတ်လိုက်တော့ဟုတ်တယ်တော့မိုက်တွေအများကြီးပဲနော်ကိုတော့မီဒီယာမရှိတော့မိုက်နေဟိုလေအခုလောဆောင်ကလည်းဝမ်းသာပါတယ်မမြင်ကမမြင်မှုတွေအများကြီးပဲတိတ်လုံးတွေကြောက်ဖြစ်ပါတယ်ကိုယ်စိတ်ကလာမှာမရှိဘူးဒီလိုပွဲတွေပါတက်ရအောင်အဲ့တူတူပဲကိုကတော့ဘာမှမပြောင်းလဲလို့ကိုကိုကိုကတော့လေအရင်တိုင်းပဲအဲ့တော့အခုကလည်းပြောင်းလို့ပြောင်းလို့ကွင့်ပြုရဲသူကဒါအလုပ်စီချင်တာဟိုကဘာလဲ producer လေးလက်ကြိုပြောလိုက်မှာကျွန်မယောက်ျားခွင့်ပြုရဲလို့ပြောပြကြအောင်ကျမအချင်းတော့အဲကျမရင်ကျမရေအော်ဟုတ်တယ်ဒီအောက်မေးစီအောင်လာပါလေဟိုကအကျိတ်ဖြစ်နေတာအမခွဲရမှာအဲ့ဒီအောက်ပြန်တော့ခွဲရမှာအဲ့ဒါမို့မေးစီလည်းဖောင်းလို့ပြန်တကယ်မောကမေးစီလည်းသူကအကျိတ်ဖြစ်နေတယ်ကျမရောဘူးလိုက်တယ်နည်းနည်းလေးခွင့်ရတယ်ဟုတ်တယ်ဟုတ်ကဲ့ဟုတ်ကဲ့ဟိုကအဲ့လိုမျိုးပါပဲဟိုကဘယ်လိုပြောမလဲအဲ့လေကြောင့်ချင်းမတော်တဆနိုင်ရလို့ပြောရတယ်အဲ့လိုမျိုးခြေောက်ကခေါင်းလဲလိုက်အဲ့လိုမျိုးဟိုနားဟိုကဖြစ်လိုက်ညီနာဒီကဖြစ်လိုက်အဲ့လိုမျိုးဖြစ်ပါဒါပေမဲ့ဟိုတော်သေးရမယောဂကြီးကြီးမားမားမရှိဘူးဖြစ်ဆော့ယောဂယောဂရင်ဖတ်သူ့မေးကြည့်ပါအကောမဟုတ်ဘူးလေဟိုမှာမှာကတော့လေအိမ်အောင်လည်းပြသွားရဆိုပြောရတယ်ချင်းချက်ဖြစ်တယ်ဩတူတူပါပဲတူတူပဲဘုရားညီပြောတဲ့အတိုင်းပဲအရာရာဦးစားပေးလာတဲ့အင်းလိုပြောတာ။ဆိုအင်းတော့ကြောက်သွားပြီလေ။အစ်ကောင်းတော့မရှိဘူး။မိုင်းကုန်စားတယ်။လိုက်ဆိုင်ကလည်းပြောလို့ရတယ်။ဟုတ်တယ်။ကိုကိုကိုလည်းတိတ်ပြောင်းနေတယ်။မမချင်းသွားတယ်။ခံစားရပါလို့ရှိတယ်။ဟုတ်ဟုတ်။ဝိတ်ကတော့လေအမချောင်းကျိုးသွားတာမဟုတ်ပါဘူး။ Sorry ကိုကိုကိုကတော့ခောက်လဲသွားပြီးအရှိရောင်တော့ဒါပေမဲ့ဂျိုင်းနောက်လေးနဲ့နေလိုက်ရတော့ဟို stress တွေများပြီးတော့ထိုင်မဲထိုင်ပြင်နေတော့စားပဲစားပြင်နေတာဆိုတာနဲ့ပေါင်ချင်းကတော်တော်ကတ်သွားတယ်။ကတ်သွားတော့ကိုကချောင်လေးပြန်ကောင်းပြီဆိုတော့ကျိုးစားပြီးတော့ဝိတ်ပြန်ချတာ။အဲ့ဒီအချိန်မှာရှင်မိနေတော့ခံရတယ်။အဲ့ဒီအချိန်တော့ဟိုမှာနေရဆိုအမ်အော် sorry လောက်ခံရရပြီ။ဟုတ်ကဲ့ချင်တော့ကျောင်းပါပါလားဟုတ်ပါဘူး။ပုံမှန်မှာပဲဟိုဒီနုညာရှင်ဆိုတာကြတော့ဒီအမြဲတမ်းဟိုကိုယ့်ရဲ့ကောင်းတာဆိုတာကိုအမြဲတမ်းပြောနေရအောင်နားထောင်နေကြဆိုတော့အမအတွက်ထွတော့ထပ်ပြီးတော့ဟိုလိုမျိုးကြီးရမ်းကြည့်ပါရအောင်လို့ရှိပါတယ်။ဒီလိုကနေကိုလေးတရားတော့ပြန်ကောင်းတာတော့လေးလောက်လောက်ဆိုလို့ရှိရင်ဟုတ်ပြီ။မင်းသားဆိုရင်အားလုံးကဒါကိုလုံးလောက်လောက်လေးနဲ့တွဲမြင်ကြရတယ်လေ။အဲ့လိုမျိုးဒါအပြောင်းလေးဖြစ်တော်တဲ့ပုံမှာကိုယ့်ရဲ့စိတ်ကံစားချက်လေးရဲ့ပြုလေးများဖြစ်တော်တည်တယ်။ဟောလူဆိုတာပြောင်းလဲတက်တဲ့အတွက်ကြောင့်မလို့အမတော့ပြောင်းလဲလာလေ။ပြောင်းလဲလိုက်တဲ့အချိန်မှာခံယူပါရော။သိပြီးတော့အရင်ထွေထွေတူတူတော့ခံယူရမှာဖြစ်တော့ကိုယ့်ရဲ့ဖြစ်တဲ့မူတိုင်းကိုမျိုးသားရောကိုလုံးစိုးလုပ်နေတာပါ။ဟောကိုကတော့အဲ့လိုမျိုးလုပ်ပေးပါတယ်ဟောက။အလူညာနဲ့ပတ်သက်လို့ရှိနေအကုန်လုံး open လုပ်ပေးပါလား။ဒီပေးတာအကြောင်းပရိုဂျူဆာတွေပြောပြီးလို့ပြောနေတယ်နော်ရေနော်အမဟိုလေကိုဗစ်ဖြစ်ခဲ့ရဆိုလေးနှစ်လောက်ရှိပြီဆိုကျောင်းမှာလည်းဆီရီတော့ပြရတယ်ကျောင်းဟာလေးလည်းမတော်တော့ဘူးအဲ့ဒါလိုက်စီးရတော့နှစ်ခေါက်တော့ပဲရှိတယ်တကယ်ချင်းရဲ့မြန်မာလေးစားတယ်အဲ့ဒါလေးပြရတယ်ဟုတ်ကဲ့ပါဟုတ်ကဲ့အခုချိန်ကြီးအားပေးရပြည့်စက်တယ်ရောကျေးဇူးများကြီးတင်ပါတယ်လို့ဒီအမှုပြန်လို့ကိုကအရန်ဝတ်တမပါတဲ့ကြောင့်လို့ကိုယ်ဆိုင်ရှိတဲ့ညီဆိုင်ရှိတဲ့အကောင်းဆုံးကြိုးစားပြီးတော့ဆက်လုပ်တော့ပါစကားရည်နေတဲ့ပဲပြိတ္တနေနဲ့ပြန်ဆောင်ပါလားမလို့ပွဲတက်တယ်မဟုတ်ပဲကားရည်ဖို့ရှိရဲ့ရှင်အိုက်ကြရင်ထပ်ပြောပါမယ်ဒီချောင်းဒီပရလာလောက်ဖြစ်လို့ဖြစ်တယ်မကျမ်းမာရေးစိတ်ကနေကြိုးစားပြိတ္တနေတယ်ကျမ်းမာရေးကောင်းမှရှိတယ်အကြောင်းကောင်းပါ
่นุ่มยังไง